နောက်တစ်ခုကတော့ကျွန်တော်တို့ဒီနိုင်ငံတော်ဥချုပ်ရေးကောင်စီတက်လာခြင်းဟာကျွန်တော်တို့မဲမတမမှုကြောင့်ဖြစ်လာတဲ့အကျိုးဆက်တစ်ခုဖြစ်ပါဒါကြောင့်ကျွန်တော်တို့ကဒီရွေးကောက်ပွဲပေါ့လေရွေးကောက်ပွဲမဲမတမမှုတွေဖြစ်လာတဲ့အကျိုးဆက်တစ်ခုဖြစ်ပါဒါကြောင့်ကျွန်တော်တို့ကလွတ်လပ်ပြီးတရားမျှတမှုရှိတဲ့ရွေးကောက်ပွဲတစ်ခုပြန်နေချင်းပါရတော့ကျွန်တော်ရဲ့နောက်ဆုံးရည်မှန်းချက်ဖြစ်ပါတယ်အရေးပေါ်ကာလဆိုင်ရာပြဋ္ဌာန်းချက်တွေပြီးသွားပြီဆိုတဲ့ရွေးကောက်ပွဲကျွန်တော်ပြန်လုပ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီရေဘော်ကာလဆိုပြီးလို့ရှိရင်မြို့သားကာကွယ်တဲ့လူမျိုးရေးကောင်စီကိုကျွန်တော်တို့ကအာဏာကျွန်တော်တို့ပြန်ထွက်ပြန်လဲပြီးတော့အဲ့ဒီဥဆောင်မှုတဲ့6လတည်းမှာကျွန်တော်တို့ရွေးကောက်ပွဲပြန်တော့မှာဖြစ်ပါတယ်အဲ့တော့ဒီရွေးကောက်ပွဲထုတ်နိုင်ဖို့ဆိုရင်မဲစင်းတွေမှားယွင်းမှုကြောင့်ဖြစ်လာတဲ့အတွက်ကြောင့်မဲစင်းမှန်ကန်ရေးဦးတယ်ကျွန်တော်တို့ကအဓိကထားလုပ်ရပါတယ်မဲစင်းမှန်ကန်ရေးပါလေဒီနှစ်ထဲမှာအတက်နေဆိုကျွန်တော်တို့လုပ်ပါမယ်ပြည်စုံပြီးလို့ရှိရင်တိုင်းပြည်တည်ငြိမ်မှုကောင်းပြီဆိုတာနဲ့လုံးနယ်နဲ့အပိုင်းလိုက်ပေါ့တပြိုင်တည်းမဟုတ်တော့မှလုံးနယ်နဲ့အပိုင်းလိုက်ကိုဥပဒေနဲ့ကြီးကျွန်တော်ရုပ်ကောက်ပဲပြန်လဲကျင်းပနိုင်ရတဲ့ဆောင်ရွက်တော့ဖို့ရှိပါတယ်ဆိုတော့ကျွန်တော်ပြောလို့